ဟုတ်ပြီဒီတစ်ခါတော့ကျွန်တော်တို့ static broadcaster မှာဟုတ်ပဲね broadcaster တစ်ခုဖန်တီးအောင် broadcaster တော့ဒါ dynamic ပေါ့နော်အမြဲတမ်းချိန်နဲ့မျှပြောင်းလဲနေတဲ့ broadcaster တွေဖြစ်အောင်ရေးလို့ရတယ်အဲ့တော့ C++ ကိုပဲလေ့လာကြည့်မယ်အဲ့တော့ထုံးစံတိုင်းပဲကျွန်တော်က source code ပဲယူလိုက်တော့မယ်ကျွန်တော်စီမှာရှိတဲ့ package တွေကိုထည့်ရှိမယ်เนาะ source code ကို copy ကူးလိုက် copy ကူးပြီးရင် source code ကို tf publisher လို့နာမည်ပေးလိုက်เนาะ new file tf2 pub pub လို့ပဲနာမည်ပေးမယ်เนาะ2လေးကောင်းတယ် pub အဲ့ဒါအဲ့ဒီ publisher လို့နာမည်ပေးလိုက် control v control s ပေါ့เนาะဟုတ်ပြီအဲ့တော့ဒီကောင်းကိုလည်းအရင်ဆုံးတူတွေ main ကိုကြည့်အောင် main ကတော့ဘာမှမရှိဘူးအရင်တိုင်းပဲเนาะအဲ့တော့ broadcast လုပ်ဖို့အတွက်ဆိုရင် transform broadcaster เนาะဒီ transform တွေကို broadcast လုပ်ဖို့ broadcaster တစ်ခုလိုတယ်ဒါ RCCVP ဒါ geometry message တွေက stand transform ကိုသုံးဖို့အတွက်ဒါ data sim message တွေမှာ post ဆိုတဲ့ကောင်ရှိเนาะ post ဆိုတဲ့ကောင်ကြည့်လိုက်ပေါ့ ROS2 interface show data sim ms ကြီးတွေမှာ post ပေါ့เนาะ post ဆိုတဲ့ကောင်ရှိတယ် post เนาะ post ကဘာလဲဆိုတော့ xyz သူ့ရဲ့ position နောက်တော့ theta သူ့ရဲ့ radian ကောင်းလဲနေနေရ flow နှစ်ခုကတော့ linear velocity နဲ့ angular velocity ပေါ့เนาะ okayအဲ့တော့သူကဘာကိုလုပ်ပြီးဘာကိုလုပ်တာလဲတစ်ချက်လေးလာကြည့်အောင်ဒီ note ကနည်းနည်းလေးအဆင်ပြေမယ်လို့ထင်တယ်အဲ့တော့ frame publisher တဲ့ဟုတ်ပြီ RCCPP ကနေ subscribe inherit လုပ်တယ်အဲ့တော့ broadcaster အဲ့တော့ public private fee ကိုအရင်သွားကြည့်အောင် private fee မှာဆိုရင်function တစ်ခုရှိတယ်နော် function တစ်ခုရှိတယ် function နဲ့ post message တွေရောက်တယ်ဒါဒီ callback function ဖြစ်မယ်နောက်တော့ subscription ဆို auto subscriber တစ်ခုရှိတယ် subscription အတွက် pointer တစ်ခုရှိတယ်အဲ့တော့broadcaster တဲ့ pointer တစ်ခုရှိတယ်ပြီး title name ကတော့ string လေးပေါ့အဲ့တော့ဒီ note မှာ subscriber တစ်ခု transform broadcaster တစ်ခုရှိတယ်နှစ်ခုရှိတယ်เนาะအဲ့တော့ note တစ်ခုထဲမှာရေးလို့ရတယ် publisher subscriber service server service client အောင်ရေးလို့ရတယ်ရိုးရှင်းပြီးတော့ performance ကောင်းတဲ့ note သေးသေးလေးတွေဖြစ်အောင်လုပ်တာလင်းကျွန်တော်တို့က subscriber တစ်ခု publisher တစ်ခုအဲ့လို note တစ်ခုစီမှာရေးရတယ်တကယ်တော့ note တစ်ခုမှာ publisher subscriber server client အစုံထည့်လို့ရတယ်အခုတော့သူက subscriber တစ်ခုရဲ့ဒီ broadcaster တစ်ခုရဲ့ထည့်တာလေ okay ကိစ္စမရှိဘူးအဲ့တော့ constructor လေးလာကြည့်အောင် constructor မှာဆိုရင် title name ကိုပြောရတယ် title name က parameter တစ်ခုကိုသူကြီးညာလိုက်တယ် parameter ဒီ ROS parameter ကိုရောက်မှာပါเนาะ parameter server ပေါ်မှာရှိမယ်ကောင် key ဒီ title name value က title ပဲပေါ့เนาะ declare လုပ်လိုက်တာပြီးတော့ transform broadcaster เนาะ transform broadcaster ကသူက broadcaster pointer ကို initialize လုပ်တယ် make unique ဆိုတော့ unique pointer ပေါ့เนาะပြီးတော့ tf2 ROS တဲ့ transform broadcaster အဲ့တော့အခုသူက subscribe လုပ်ရမယ့် topic ကဘာလဲဆိုတော့ title1 post ဆိုတဲ့ topic ပေါ့เนาะအဲ့ကောင်လေးရအောင်သူက string object တစ်ခုသူဖန်တီးတယ်အဲ့ထဲကို select ထည့်တယ် string topic name ရအောင်လုပ်နေတာပေါ့เนาะကြံဖန်ပြီးတော့ title name ကို c string ပြောင်းပြီးထည့်တယ်ပြီးတော့ post ပေါ့เนาะဘာဖြစ်လို့လဲဆိုတော့topic က title1 title1 post ဆိုတဲ့ topic ဖြစ်နေလို့เนาะအဲ့ဒါ string တွေကိုထည့်တယ်ဒါ topic name ပေါ့သူ topic name ရအောင်လုပ်နေတာ okay topic name ရပြီဆိုလို့ရှိရင် subscriber တစ်ခုကိုသူဖန်တီးတော့မယ် create subscription ဒါအရင်တော့အတိုင်းပဲ pos post ဆိုပြီးတော့เนาะအဲ့ legally စီကလာတဲ့ position topic ကိုသူက subscribe လှမ်းလုပ်တာ subscribe လှမ်းလုပ်ပြီးရင်ဘာလုပ်မှာလဲဆိုတော့ subscriber callback ကိုခေါ်မှာเนาะဒီမှာ subscriber callback ကိုခေါ်မှာဒါပဲအဲ့ဒီ subscriber callback ထဲမှာလက်ရှိနေတာတကယ်တော့ graphical user interface မှာ programmer ကရေးထားလို့ရှိနေတာ robotic ရဲ့ transform library မှာတော့ late tf ကမရှိဘူးเนาะအဲ့တော့အဲ့ late ရဲ့ position ကို broadcast လုပ်ပြီးချင်းလို့သူကထားဖို့ရှိတယ်အဲ့တော့ subscribe တစ်ခါလုပ်မယ်function call ရောက်ပြီး subscriber callback ကိုခေါ်တဲ့အချိန်မှာဒီ layer ဒီနေရာကို ROS system တွေကို publish လုပ်ပြီးမှာ broadcast လုပ်ပြီးမှာဒါကြောင့် broadcaster object ကိုလည်းစောက်ထားတာပါ okay အဲ့တော့ broadcaster အဲ့တော့ subscriber callback ကိုတွားကြည့်အောင်เนาะ subscriber callback ဖြစ်တဲ့အတွက်ကြောင့်ဝင်လာမယ့် object type က share pointer message ပေါ့เนาะdata sim1 ရဲ့ data sim message post ပေါ့เนาะဝင်လာမှာဟုတ်ပြီအဲ့တော့ကျွန်တော်တို့ထုံးစံတိုင်းမှာ transform stand เนาะ broadcast လုပ်ဖို့အတွက် message တစ်စောင်တိစောက်မယ်အချိန်ပါတဲ့ transform ပေါ့เนาะဟုတ်ပြီလက်ရှိအချိန်ကအရေးကြီးတဲ့ transformer ဒီ frame နှစ်ခုရဲ့ relation ကဒီအချိန်အတွက်ပြောတာဖြစ်တယ် now အတွက်ပြောတာဖြစ်တယ် previous လည်းမဟုတ်ဘူး future လည်းမဟုတ်ဘူးလက်ရှိအချိန်ကိုပြောတာ frame id က war ပဲเนาะ war ပဲဘာဖြစ်လို့လဲဆိုတော့ lake ကဒီ war frame နဲ့မှာ4000ကွက်ထဲမှာဘယ်နေရာရောက်လဲဆိုတော့ဖော်ပြဘူး chain frame id ကတော့
layer နာမည်ကိုပဲသုံးလိုက်မယ်ဟုတ်ပြီ h နဲ့ y နဲ့ z နဲ့ကတော့ဖော်ပြလို့ရ z ကတော့မရှိဆိုတော့ 2D plane မို့လို့เนาะဒါကဘယ်ရလဲဆို message ကရတယ်ခုနက ROS2 interface show နဲ့ကြည့်တဲ့ကောင်ပေါ့เนาะအဲ့တော့ quaternion object ဆောက်တယ်အဲ့တော့ row နဲ့ page နဲ့တူမှာမရှိဘူး link က angle ပဲလှည့်ညာလှည့်ပဲရှိရောပဲရှိတယ်အဲ့တော့ set quarter row page ရောမှာရောတန်ဖို့ပဲထည့်တယ်အဲ့တော့ဒီ quaternion object ကအလိုလျောက် quaternion တွက်ပြီးလိမ့်မယ် row page ရောအဲ့တော့သူရဲ့ h bar y bar sub bar ကိုထည့်ပြီး sun transform ဆိုပြီး progress လုပ်လိုက်တယ်ဒါပဲဆိုတော့ transform ဒီရပြီပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဘယ်လုပ်မှာပေါ့ဘယ်လုပ်ဖို့အတွက်ဆိုရင် copy ပဲကူးလိုက်တော့မယ်ကျွန်တော်เนาะဘယ်လုပ်ဖို့ဆိုရင်ဒီကောင်ကို copy ကူးမယ် similix တဲ့ကိုတွားမယ်အဲ့တော့ add executive ကနောက်တစ်နေရာမှာရှိမှာပေါ့နော်အဲ့တော့ကျွန်တော်ကောင်က tf2 publisher ပေါ့နော် tf2 publisher ဆိုနာမည်ပြောင်းမယ် tf2 publisher ပေါ့နော်ဒီထက် name တော့မပြောင်းတော့ဘူး data2 tf broadcaster ပေါ့နော် data2 element target dependency ရလဲအတူတူပဲ install မှာတော့ဒီ data tf2 broadcaster ကိုထည့်ပေးရမယ် okay ဒါပါပဲဟုတ်ပြီအခါကျတော့ကျွန်တော်အခု run ကြည့်အောင်ဆိုတော့ terminal တွေအကုန်ပြန်ပြီးတော့ဖွင့်မယ် combine လုပ်ရမှာပေါ့နော် combine လုပ်ဖို့အတွက်ဆိုရင် cd ROS2 was speed ထဲကိုတွားမှာ ROS2 was speed ထဲရောက်ပြီဆိုရင် compile package select က package name က learning tf2 c++ okay ရပြီဆိုတော့အခု run တော့เนาะ run မယ်ဆိုတော့ ROS2 run source run လိုက်အောင်မယ် source ROS2 run learning tf2 c++ နှုတ်ဘယ်နှခုရှိလဲဆိုတော့ကျွန်တော်ရဲ့ data tf2 broadcaster ပေါ့เนาะဒါဘာမှတွေ့မှာမဟုတ်ဘူး office ဖွင့်ကြည့်မှတွေ့မှာပေါ့เนาะဒါမှမဟုတ်အခု view frame နဲ့ကြည့်လဲရတယ် ROS2 run office2 ပေါ့เนาะအဲဆို office တက်လာပြီ office တက်လာတဲ့အချိန်မှာ frame ကိုကြည့်လိုက်မယ်ဒီမှာမြင်နေရပါပြီ oh frame ကိုမတွေ့ရဘူးဆိုတော့ no tf data လို့ပြောတယ်เนาะ no tf data ဆိုတော့ tf broadcaster ကအလုံးမလို့လို့လားအဲ့ဒါဆိုရင်ကျွန်တော်တခုမှားခဲ့ပြီเนาะ program တော့မှန်တယ်တိုးတော့ကိုရေးတဲ့ logic ကဘယ်ဘက်မှာမှားလဲမသိနိုင်ဘူးအဲ့တော့ broadcaster ဆိုတော့ဟုတ်ပြီဘာဖြစ်လို့လဲဆိုတော့ကျွန်တော်က data ကိုမှမ run သေးတာเนาะ data မ run သေးလို့ပါ ROS2 run data မ run သေးတော့ topic ကို subscribe မလုပ်ဘူး subscribe မလုပ်တော့ call button မရဘူး call button မရတော့ df ကို publish မလုပ်ဘူးပေါ့เนาะ okay အဲ့တော့ဒီက asm data sim note เนาะ okay data sim note run ပြီဆိုတော့ office ကိုဖွင့်ကြည့်တော့မယ်เนาะ ROS2 run office ပေါ့ sorry ROS2 run ကျွန်တော် ROS1 နဲ့ခဏမှာတယ် office2 no ROS2 run office2 ပေါ့เนาะဟုတ်ပြီဒါဆိုရင်ဒီမှာကြည့်အောင်no df data လို့ပြောနေတယ် no df data ဆိုတော့ဒီ subscriber မရသေးဘူးเนาะတစ်ခါထပ်ရမယ် okay မရသေးဒါဆိုရင်ကျွန်တော်တို့စစ်ဆေးဖို့လိုလာပြီ ROS2 run rqt grab နဲ့စစ်မယ် rqt grab နဲ့စစ်မယ်เนาะ node တွေကအခြေဆက်မိရလား okay node only ဆို node and topic เนาะအဲ့တော့အခြေဆက်ကတော့မိပုံမရအောင်เนาะတစ်ခုချင်းစီဖြစ်နေတယ်ထင်တယ်အဲ့ဒါဆိုကျွန်တော်တစ်ချက်ဒီဘက်လုပ်ဖို့လိုအပ်လာပြီအဲ့တော့ ROS2 node list Avis ye transform listener เนาะ transform listener ဆိုတဲ့ကောင် run
transform listener ကိုကျွန်တော်တစ်ချက်ကြည့်အောင်ပြန်ပိတ် progress star ကိုကျွန်တော်ဖွင့်တော့ဘာဖြစ်လို့ transform listener run နေရတာလဲ ROS2 node list ROS2 node infoအဲ့တော့သူက title post ကို subscribe လုပ်နေတာเนาะtitle post ကို subscribe လုပ်နေတာဆိုတော့ကျွန်တော် title က ROS2 run title sin node ROS2 node list ROS2 node info နောက်ဒီကောင်က transform publisher က title post ကို subscribe လုပ်နေတာဟောဒီကောင်ကဘာကို publish လုပ်တာလဲ title 1 post ကို publish လုပ်တာเนาะအဲ့တော့ topic ကမတူတဲ့ခါကျတော့အဲ့မှာပြဿနာတက်နေ connection ကမချိတ်မိဘူးเนาะဟုတ်ပြီအဲ့တော့ connection ချိတ်မိအောင် topic တူအောင်လုပ်ပြီးဖို့လိုတယ် topic က source code ကကူးတာပဲဒါပေမဲ့ဘာဖြစ်လို့လွဲသွားတယ်လဲကျွန်တော်မသိဘူးကြည့်အောင် c string title 1 post c string เนาะအဲ့ဒီမှာဒါဆိုကျွန်တော်1ထည့်လိုက်မယ်1သူကစမ်းထားတာလားဘာလုပ်ထားတာလဲတော့မသိဘူး okay Kokon bell package slacker learning tf2 cpp ပေါ့နော် okay ပြီးပြီအဲ့တော့ထပ် run ကြည့်မယ်နောက်တစ်ခါlearning tf2 broadcaster ပြီးရင်သူကပါလဲ target sin ပြီးရင်ကျွန်တော်နောက်တစ်ခုက office ပေါ့နော်to run harvest sorry plus to run harvest 2 okay harvest မှာကြည့်မယ်ဒီတစ်ခါwarframe ထွက်လာပြီเนาะ warframe ထွက်လာပြီ add tf ထည့်မယ် tf ဆိုတော့ warframe နဲ့ data တဲ့ one frame ပေါ့เนาะဆိုတော့ data စင်နှုတ်က tf frame မရှိဘူးအခုကျွန်တော်တို့က tf frame ကို program ရေးလိုက်တာ program ဘယ်လိုရေးလဲဒီ frame နဲ့ဒီ wall နဲ့ဒီ leg ရဲ့ position လေးကိုအသုံးပြုပြီးတော့အဲ့ဒီ position ကိုသုံးပြီးတော့ကျွန်တော်တို့ tf ကို frame နှစ်ခုဖန်တီးလိုက်တာဒါပဲအဲ့တော့ leg ရွေ့မလား leg ရွေ့ရင် position leg ကိုခိုင်းမယ်ခိုင်းလို့ရှိရင် leg ကရွေ့မယ် leg ရွေ့ရင် leg ရဲ့ကနေ publish လုပ်နေတဲ့ post ဆိုတဲ့ topic data 1 post ဆိုတဲ့ topic ကရွေ့မယ်အဲ့ဒါခါကျရင် account subscribe လုပ်ထားတဲ့ကျွန်တော်တို့ရဲ့ note ကရပြီးတော့ df ကို publish လုပ်မယ်အဲ့တော့ဒီက keyboard နဲ့ခိုင်းရင်ဟောကောင်လည်းရွေ့မယ်ဟောကောင်လည်းရွေ့မယ် topic တွေချိန်သွားတာပေါ့နော် note သုံးလုံးတစ်ပြိုင်တည်းချိန်သွားတာဟုတ်မဟုတ်တော့စမ်းကြည့်ရမယ် ROS2 run Cartesian tally op ပေါ့နော် tally operation ပြီး okay run ကြည့်အောင်သွားတယ်နော် okay ဒါဆိုရင်ကျွန်တော် program ရေးတာအဆင်ပြေတယ် okay အဲ့ဒါဆိုပြန်ပိတ်လိုက်မယ်ခုနကတော့ကျွန်တော်တို့ program မှာဘာဖြစ်သွားလဲဆိုတော့ argument တက်ပေါ့နော် argument တက်ဆိုတော့ဟို argument ထည့်ပြီးတော့ဒီမှာ1ဆိုပြီးထည့်လိုက်ရတာတကယ်တော့သူက launch file နဲ့ launch လုပ်ဖို့ပြင်ထားတာဖြစ်လိမ့်မယ်အဲ့တော့ launch Python နဲ့လည်းရေးလို့ရအောင်လေ့လာကြည့်အောင်လေ့လာကြည့်မယ်ဆိုတော့ဒီမှာ1ကိုပြန်ဖြုတ်လိုက်မယ်နော်1ကိုပြန်ဖြုတ်ပြီးတော့ပဲပြန်လုပ်မယ်နော်အကုန်လုံးပဲပဲလိုက်တော့မယ် okay ပြီးရင်အခုကျွန်တော်တို့ launch file တစ်ခုရှိမယ် launch file ကိုဘယ်လိုရေးမလဲဆိုတော့ဒီ learning tf ထဲမှာရေးရမှာပေါ့နော်အဲ့တော့ဘာရေးမှာလဲဆို launch သူထဲမှာဘာရေးမလဲဆိုတော့ new file ကtitle tf2 demo.launch.python ဆိုပြီးရှိเนาะအထက်ရလဲဒါလဲ wiki ရဟာပဲထည့်လိုက်မယ် control v เนาะ okay နောက်ဒီမှာ parameter ထည့်ထားတယ် parameter ထည့်တော့ parameter သင်ခန်းစာလည်းတင်ပြီး title name မှာ title 1လို့ထည့်ပေးလိုက်မယ်ဒါပဲနောက်ခုနကတော့ကျွန်တော်တို့ title 1 tf2 publisher မှာကtitle ပဲထည့်ထားလို့เนาะ title ပဲထည့်ထားလို့ title ပဲရောက်သွားအခုတော့သူ့ကို override ဖြစ်သွားပြီเนาะဘယ်ကောင် override ဖြစ်မလဲဆိုတော့ launch file နဲ့ override ဖြစ်သွားပြီ override ဖြစ်သွားတော့ဒီကောင် title 1ရောက်သွားလိမ့်မယ်အဲ့တော့ title sin ရော tf ရော ready ပဲ launch ပြီးလိမ့်မယ်
launch file ဖန်တီးပြီးနော် CMake list တွေကိုတွားအောင်ပေါ့နော် install directory ဆိုတဲ့ကောင်လေးရှိပြရအောင်မယ်အဲ့တော့ install directory သူကပါလဲဆိုတော့ launch destination က share $sign project name နော်အဲ့တော့ bell ပြီးတော့ run ကြည့်အောင်နော် compile package / learning tf2 cpp ပေါ့ run ကြည့်အောင် ROS2 launch learning tf2 cpp တွေမှာ file တစ်ခုပဲရှိပါလိမ့်မယ်เนาะtf2 demo.launch ပိုင်းတော့ပေါ့เนาะ okay ဟုတ်ပြီအဲ့ဒါကိုစမ်းကြည့်အောင်ဟုတ်မဟုတ် office နဲ့ပဲဖွင့်စမ်းတော့เนาะ pdf တွေပါလေဖွင့်နေတော့ ROS2 run office ပေါ့เนาะoh sorry ကျွန်တော်ခဏမှာတယ် ROS1 command တွေအခုချိန်ထိရနေတော့ office2 เนาะoffice2 ဖွင့်ပြီးနောက်ခါကျရင်တော့ office ကိုစေ့ခြင်း control s နဲ့စေ့ထားရင်เนาะဒါတွေခဏမပြင်အောင်အခုတော့ခဏပြင်မယ် wall နဲ့ tf เนาะ okay အကုန်လုံးရเนาะဒါဆိုရင်ကျွန်တော်တို့ကဒီ lake ကို robot နည်းပညာမှာသုံးတဲ့ coordinate တွေအကွာဝေးကိုဖော်ပြပေးနိုင်တဲ့ tf2 ဆိုတဲ့ library နဲ့ကျွန်တော်တို့က lake ကို broadcast လုပ်နိုင်မှာဖြစ်ပါတယ်เนาะမူလ lake program ကတော့ဒါ program ရေးထားတာပဲရှိတယ် node run နေတယ် subscribe လုပ်နေတယ် public လုပ်နေဒါပဲရှိတယ်ဒါပေမဲ့ background မှာ coordinate စနစ်မရှိဘူးအခုကျွန်တော်တို့ coordinate စနစ်ကိုအောင်မြင်စွာ deploy လုပ်ပေးနိုင်ပြီဖြစ်ပါတယ်เนาะ okay ဒါဆိုနောက် video တစ်ခုကိုဆက်မယ်